ရင်လည်းမှားသေးတယ်မှားလို့ရှိရင်လည်းဝင်မခံဘူးဖင်ပိတ်နေတာအဲ့ဒါကိုတရုတ်လိုဘယ်လိုသုံးလဲဆိုတော့做也做错错了还不承认人သုံးပါတယ်做也做错လုပ်လို့ရှိရင်လည်းမှားသေးတယ်错了还不承认承认ကဝင်ခံတာ不承认ဆိုတော့ဝင်မခံဘူးတနည်းအားဖြင့်ဖင်ပိတ်နေတာမျိုးပြောတာပါဘန်းစကားနဲ့ဆိုရင်တော့အဲ့တော့အဲ့လိုမျိုးဖင်ပိတ်နေတဲ့သူတွေရှိလို့ရှိရင်ကိုကသူ့ကိုအဲ့လိုမျိုးတဲ့ဆိုပြစ်လို့ရပါတယ်တမျိုးနဲ့လည်းသုံးလို့ရပါတယ်做错事还不认错做错事还不认错ဆိုတာမှားလဲမှားထားသေးတယ်ဝင်လဲဝင်မခံဘူးလက်လဲလက်မခံဘူးအဲ့လိုမျိုးသုံးလို့ရပါတယ်တနည်းအားဖြင့်ဖင်ပိတ်နေတာပဲဖြစ်ပါတယ်အဲ့တော့အခြေခံပဲဖြစ်ဖြစ်တခြား level ပဲဖြစ်ဖြစ်ဒီနှစ်ခုလောက်ကိုကပိုင်ထားပြီးပြောတတ်တဲ့ဆိုရင်ကိုတော်တော်ကိုယ့်အတွက်လက်ရှိစကားပြောနေမှာအသုံးဝင်ပါလိမ့်မယ်အားလုံးပဲဆင်ပြေကြပါစေ bye bye